più vai farlo. ခုကျွန်တော်တို့ရောက်ရှိနေရတော့ရှမ်းပြည်နယ်မြောက်ပိုင်းမြို့တော်ဒါရှမ်းပြည်နယ်မြောက်ပိုင်းကတီဘောမရှိတယ် Mr. Charles Riverview Lodge ဖြစ်ပါတယ်ရှုခင်းတအားကိုလှတဲ့နေရာတစ်ခုဖြစ်ပါတယ် Mr. Charles ဆိုတာတီဘောမှာတော့နာမည်ကြီးပါအခု Mr. Charles ရဲ့အခန်းလေးကိုကျွန်တော် room inspection လေးဝင်လိုက်ပါဦးမယ ชูเกงก็ตาหล่าไปเถียงนี่ถั่วลาละเนี่ยเต็มมาดุฐวดีเม็ดลั้นชอบได้โฮเทลเต็มมาเมเนเจอร์เองไลค์ก็เป็นดีโฮเทลฉันวินเนี่ยมาတော့ดูณีจินเสียดีถ่ายจินเสียดีแดนดีถ่ายกုံดีลงท่าไปเลยတပင်းလေးနဲ့စင်းစင်းစူစူအဲ့တော့တတရရလေးပါစကူတီဟုတ်တယ်အောက်ကိုဆင်းကြည့်လိုက်ပါမယ်ဝေါဒီအနီဘောဂျူကိုသွားလို့ရတယ်ဘောဂျူသွားလို့ရပြင်ဒီနီးကခန်းလေးပေါက်သွားလေးတာဒါဗာမြစ်ခေါ်လဲဒုထဝရီပဲနော်ဟုတ်မန်းလေးဘက်ကိုတက်လို့ရတယ်။မန်းလေးဘက်ကိုသွား။ဤတက်နေရငှက်တန်လေးနဲ့နော်။ตายရလိုက်တာ။တကယ်ကိုတိတ်ဆိတ်ငြိမ်သက်ပြီးတော့ကောင်းနေရှုခင်းနေပါဗျာ။ငှက်တန်လေးဩဝတန်လေးကြားနေ။Mr. Charles Riverview Lodge. တကယ် Riverview ပါပဲ။အခုကျွန်တော်မြေကမ်းဘေးလေးအတိုင်းလမ်းလျှောက်လာပြီးတော့ဒီဟိုတယ်ဝင်းထဲမှာပါပဲကျွန်တော်ဆက်သွားနေပါပဲ။ဒီဟိုတယ်ကမတ်တင်မိုးလင်းတို့ဘာလို့လာပြီးတော့တဲထားတယ်လို့ပြောတယ်။ Mr. Charles ဆိုတာဒီနေရာတော့ညနေခင်းကျရင်ဟိုဘက်ကမှကျွဲတွေပါရေးဆင်းလာတာမြင်နိုင်တဲ့နေရာလေးပါ Mr. Charles Riverview Mr. Charles ဆိုပြီးတော့နာမည်ပေးထားတာတော့သူကတီဘောမြို့မှာပထမဆုံးဟိုတယ်အနေနဲ့အဲ့တဲ့တွေလက်ခံပြီးတော့ဒီ tracking သွားတဲ့လမ်းကြောင်းတွေရှာတယ်ရှာတယ်ဩသူဒေတာခံမယ်ဟုတ်ဒေတာခံမယ်သူကဟိုစားရှမ်းလူမျိုးပါပဲရှမ်းလူမျိုးပဲသူ့ကို Mr. Charles ဆိုခေါ်တယ်အဲ့တော့နောက်ကြတော့ဟိုတယ်တစ်ခုဖွင့်ပြီးတော့ကြာကြာနာနာလှုပ်ထားတာနေအခုတော့နာမည်ကြီးပေါ့မြို့ထဲမှာလည်းရှိရချင်းနော်ဟုတ် Mr. Charles Guest House မြို့ထဲမှာလည်းရှိရဒီကတော့အစ်တလှုပ်ထားတိတ်မကြသေးဘူးဒီနှစ်ပိုင်းမှာလှုပ်လိုက်တာဟုတ်တယ်ဒီမှာမရှိဘူးကတ်တကြရောဒီလိုထိုင်ကုန်လေးမှာထိုင်ပြီးတော့ဥရောပတန်လေးနဲ့ကော်ဖီလေးအေးအေးလေးတောက်ပြီးတော့စာအုပ်လေးထိုင်ဖက်နေရတယ်။စိတ်မဲ့။
တောင်တက်မယ်ယာကတော့မယ်နုံကွာအော်ရှမ်းလို့ပြရလေကလုံကွာကွာ